ထိုင်းမျိုးသမီးလေးပွဲစဉ်၃ရက်ပွဲစဉ်အဖြစ်ခင်မာလာထွန်းရဲ့ CAF အသင်းဟာခွန်ကန်စပော့စ်ကိုအသင်းနဲ့ရှင်ပြိုင်ကစားခဲ့ပါ යි ကျောင်းနံပါတ်၁၇ဝစ်စင်ထားတဲ့ခင်မာလာထွန်းက CAF အသင်းရဲ့တိုက်စစ်နေရာကနေပွဲထွက်လာခဲ့ပါ යි ပွဲကစားချိန်၁၉မိနစ်မှာအသင်းအတွက်ဦးဆောင်ဂိုးကိုခင်မာလာထွန်းကခေါင်းတိုက်သွင်းကြိုးလိုက်ပါ යි ပွဲကစားချိန်၄၅မိနစ်မှာအသင်းတော်ရဲ့ပေးပို့မှုကနေခင်မာလာထွန်းကမြေမကျကန်သွင်းခဲ့ပြီးဘိုးပေါင်းနဲ့ရွေးချော်သွားခဲ့ပါ යි ခင်မာလာထွန်းနောက်ပေါက်နဲ့ချပီးရဲ့ဘောလုံးကိုလည်းအသင်းတော်ရဲ့အဆုံးသတ်ချက်ဂိုးသမားကာကွယ်သွားခဲ့ပါ යි ခင်မာလာထွန်းကိုရရှိရန်ကြိုးစားရမှာဘိုးသမားကခြေထောက်ကိုဖမ်းဆွဲခဲ့ပြီးမြေပင်နယ်တီအဖြစ်သတ်မှတ်ခဲ့ခြင်းမရှိရာကြောင့်နစ်နာသွားခဲ့ရပါ යි ဝေကစားချိန်46မိနစ်မှာခင်မာလာထွန်းရဲ့အပိုင်ခေါင်းတိုက်ချက်ဂိုးသမားကာကွယ်နိုင်ခဲ့ပါ යි ဝေကစားချိန်51မိနစ်မှာပင်နယ်တီကန်ခွင့်ရရှိသွားခဲ့ပြီးအဆိုပါပင်နယ်တီကိုခင်မာလာထွန်းကကန်သွင်းရမှာဂိုးသမားလက်စွမ်းပြကာကွယ်သွားခဲ့ပါ යි ဝေကစားချိန်85မိနစ်မှာအသင်းတော်ရဲ့ပေးပို့မှုကနေခင်မာလာထွန်းကအကောင်းဆုံးမြေမကျအဆုံးသက်ကအသင်းအတွက်ပစ္စမဦးဆောင်ကိုထပ်မံသွင်းယူလိုက်ပါ යි ဝေကစားချိန်မိနစ်80မှာလည်းအသင်းတော်ရဲ့ဖြတ်တင်ပေးပို့မှုကိုခင်မာလာထွန်းကခေါင်းတိုက်အဆုံးသက်ကနောက်ထပ်အသွင်းကိုတကုတ်ချက်မှန်သွင်းယူလိုက်ပါ යි ဝဲပြီးမှာတော့ခင်မာလာထွန်းရဲ့အစီရဲ့အသင်းဟာပြန်ဖက်အသင်းကို6ဂိုးဂိုးမရှိဖြစ်အနိုင်ရရှိသွားခဲ့ပြီးခင်မာလာထွန်းလည်းထိုင်းနေမှာ hat-trick ရရှိသွားခဲ့ပွဲစဉ်တစ်ပွဲလည်းဖြစ်သွားခဲ့ပါ යි ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါ යි